င်္ဂလာပါပြည်သူ့အသံသတင်းဌာနရဲ့2026ခုနှစ်မတ်လ16ရက်နေ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အာရကတပ်တော် AA ရဲ့မိုင်းရှင်းလင်းရေးအဖွဲ့ဟာရခိုင်ပြည်အနှံ့စစ်ကြမ်းမိုင်းတွေကိုရှာဖွေဖော်ထုတ်သိမ်းဆည်းနေရမှာ2025-2026ခုနှစ်ထဲမှာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့တွေထောင်ထားခဲ့တဲ့မိုင်းအလုံးပေါင်း200ကျော်ကိုမောင်းတော်ခရိုင်ထဲမှာရှာဖွေဖော်ထုတ်ဖယ်ရှားနိုင်ခဲ့ပါတယ်။ဘူးတီတောင်နဲ့မောင်းတော်မြို့နယ်နှစ်ခုနဲ့ဖွဲ့စည်းထားတဲ့မောင်းတော်ခရိုင်ဟာစစ်ကောင်စီတပ်ရဲတပ်ဖွဲ့တွေအပါအဝင်နယ်ခြားစောင့်တပ်တွေအများအပြားအခြေစိုက်ခဲ့တဲ့ဒေသတစ်ခုဖြစ်ပြီးအာရကတပ်တော်နဲ့တိုက်ပွဲဖြစ်ပွားစဉ်ကမိုင်းအလုံးပေါင်းထောင်နဲ့ချီပြီးစခန်းအနီးပတ်ဝန်းကျင်တွေနဲ့တောတောင်တွေမှာထောင်ထားခဲ့တာပါ။ရခိုင်ပြည်နယ်ထဲမှာအာရကတပ်တော် AA နဲ့စကစတို့အကြားတိုက်ပွဲတွေဖြစ်ပွားစဉ်စကစတပ်တွေကမင်းမြုပ်မိုင်းတွေအများအပြားအသုံးပြုခဲ့ပါတယ်။ပြည်သူ့အသံသတင်းဌာနကိုကြည့်ရှုအားပေးကြတဲ့မြန်မာပြည်သူပြည်သားအားလုံးဘေးပရာဝေးကွာပြီးကိုယ်စိတ်နှဖျားကျန်းမာချမ်းသာကြပါစေ။